Okay, TBH Labs နဲ့ကြိုဆိုပါရစေ။ဒီနေ့မှာ K40S နဲ့အတူတူတောင်းဆိုခံရတဲ့ Redmi K50 ကို review လုပ်ပေးမယ်။ဘာတွေကောင်းလဲဘာတွေမကောင်းလဲကြောင်ညာလေးပြင်ကြည့်လိုက်အောင်။ဒီ review unit ကိုKyaw Mobileကနေပြီးတော့ထောက်ပံ့ပေးထားပါတယ်။ Oppo F21 Pro style သစ်လွယ် selfie ပြီး build quality နဲ့ design ကနေစပြောလို့ရှိရင်ဒီ K50 ရဲ့နောက်ကျောဘက် design တွေတို့ကင်မရာထားတဲ့ပုံစံတွေ speaker ပေါက်နေရာ SIM tray အကုန်လုံးကြီးပါ K40S နဲ့တော်တော်လေးတူတယ်။မတူတဲ့အပိုင်းဆိုလို့ K40S ရဲ့ဘေးပေါက်တွေကလုံးဝ flat ဖြစ်တယ်။ K50 မှာကျတော့အနောက်ဘက် cover လေးကနည်းနည်းလေးခုံးထားတယ်။ပြီးတော့ plastic bag နဲ့မဟုတ်တော့ဘဲနဲ့ flagship sensor glass sandwich design ဖြစ်သွားတယ်ပေါ့နော်။ကျွန်တော်တို့အတွက်ကတော့ K50 နဲ့ K40S နဲ့ကနှစ်ခုရှင်းလိုက်လို့ရှိရင် overall build quality မှာK50 ကတော်တော်လေးကို refine ဖြစ်သွားတယ်တော်တော်လေးတက်ရက်သွားတယ်လို့ခံစားရတယ်ဘေးပေါင်ကလက်တွေကိုမစူးတော့တဲ့အချက်ရယ်ပြီးတော့တော်တော်လေး solid ဖြစ်တဲ့ glass back ကိုကင်နေရတယ်ဆိုတဲ့ခံစားချက်အဲ့ဒါတော်တော်သဘောကျစရာကောင်းတယ်ဒါပေမဲ့ K50S က200 gram ဆိုတော့နည်းနည်းလေးသွားတာပေါ့နော်8.5 mm ဆိုတော့ K40S တက်ပိုကိတ်တယ်ကင်မရာဘက်ကလည်းနည်းနည်းလေးပိုပြီးတော့ထူတယ်ဆိုတော့ကျွန်တော်တို့ရထားတဲ့အလုံးကအမဲအောင်မှညာဘက်အောက်တော့မှာ pattern လေးတွေပါတယ်လှတယ်လို့ထင်တဲ့သူရှိသလိုအဝေးကကြည့်လို့ရှိရင်ဖုန်းကကြာကွဲထားတာနဲ့တူတယ်လို့ပြောတဲ့သူတွေလည်းရှိတယ်ပေါ့နော်ဒါတော့ personal preference နဲ့ဆိုင်တယ်ကျွန်တော်တို့အနေနဲ့ကတော့သဘောကျတယ် glass back ဖြစ်တဲ့အတွက်လက်ရပါညာထင်တာတော့ရှိတယ်အမဲမဟုတ်ပဲဖြူအောင်လေးဆိုလို့ရှိရင်တော့ frosted glass နဲ့လုပ်ပေးထားတာကိုတွေ့ရတယ်ဆိုတော့ cover တက်ကင်မှုစိတ်ကူးမရှိဘူးဆိုလို့ရှိရင်အဖြူဝယ်တာပိုမိုက်နိုင်တယ်ဖုန်းရဲ့ညာဘက်ချမ်းမှာ volume rocker ရဲ့ fingerprint power button ကိုတွေ့ရမယ် K50 ရဲ့ fingerprint button က K40S နဲ့ရှင်လိုက်ရင် quality ပိုကောင်းတယ် smooth ပိုဖြစ်အောင်လုပ်ထားပြီးတော့အစွန်းတွေကဒီလက်ကိုစူးနေတာမျိုးမဖြစ်တော့ဘူးပြီးတော့ volume button ကလည်းအတူတူပဲ SIM tray ကဖုန်းရဲ့အောက်ဖက်ချမ်းမှာထည့်ပေးထားတယ် SIM ejection အပေါက်ကမိုက်ပေါက်နဲ့ကက်နေတာတော်တော်လေးအန်ရယ်များတယ်လို့ခံစားနိုင်တယ်တေချာမကြည့်ပဲနဲ့အပေါက်မှားသွားထိုးလိုက်ရင်တော့ဆိုအရင် Redmi series တွေမှာတော့ကျွန်တော်တို့ထည့်ထည့်ပြောနေကြဒီ selfie camera ဘောက silvering ပြဿနာဒီဖုန်းမှာတော့မရှိတော့ဘူး punch hole တစ်ခုလုံးကအနှက်ပဲဆိုတော့မျက်စိမနှောက်ဘူးပေါ့နော်တခုရှိတာ K40S မှာရှိတဲ့ punch hole ထက်နည်းနည်းလေးပိုကြီးတယ်ဒီကောင်ကဆိုတော့ overall build quality ကိုပြောရလို့ရှိရင်တော်တော်လေး solid ဖြစ်တယ်လက်ထဲမှာကန်ရတာလေချောချောမှုမေ့ပဲဟိုစူးဒီစူးဖြစ်မနေဘူးပြီးတော့ flagship phone တွေလောက်အရင်ကြီး refine မဖြစ်နေပေမဲ့9သိန်းဝန်းကျင်မှာတော့တော်တော်လေးအဆင်ပြေတယ်ဒီ build quality က display ကလည်းဒီဖုန်းရဲ့အဓိကအားသာချက်တွေကတစ်ခုပဲ 2K AMOLED display ကိုမှတော့ 120Hz ရတယ် panel quality ကကျွန်တော် K40S review မှာပြောခဲ့တဲ့အတိုင်းပဲ Samsung ရဲ့ E4 display ကိုသုံးထားတာဆိုတော့တော်တော်လေးကောင်းတယ် K40S တက်တာသွားတာတော့ 1080p မဟုတ်တော့ဘဲနဲ့ 2K ဖြစ်သွားတယ် 6.7 inches မှာ3200 1400 resolution ဆိုတော့926 ppi pixel density ရတယ်တော်တော်လေးကို sharp ဖြစ်တယ် battery ကလည်းအကိတ်ကြီးနဲ့ပါတာဆိုတော့ဒါ 1080p နဲ့ trade ထားစရာမလိုတော့ဘူး WQHD+ နဲ့3 easy ပဲ K50 ရဲ့ panel နဲ့ရှင်ကြည့်လိုက်ရင် K40S ရဲ့ panel က vivid mode ချင်းတူတာတော့မှပဲအယောင်ကပိုတောက်နေတာကိုတွေ့ရလိမ့်မယ် K50 ကပို့ပြီးတော့အယောင်ပိုမှန်တယ်လို့ခံစားရတယ် 2K display ကတိတာလားဆိုရင်တချို့ detail အရင်ပါတဲ့ video တွေပါတယ်မှာဆိုတိတာတယ်အရင်ကြီးအဲ့လိုရှော့ရှော့ရှက်ကြီး detail တွေအများကြီးများမနေတဲ့ scene မျိုးမှာတော့တိတ်ပြီးတော့မတိတာလောက် peak brightness ကလည်း1200 nits ရတယ်ဒါကတော့ K40S နဲ့အတူတူလောက်ပါပဲ battery ကကျွန်တော်ခုနကပြောထားသလိုအကိတ်ကြီးပဲ 5500 mAh ပါတယ် game တော်တော်လေးဆော့တဲ့သူတော်မှညဘက်အိတ်ခန့်နေရင် 20% လောက်အထိအားကျန်တဲ့အနေအထားမှာရှိတယ်ပုံမှန်ဆိုလို့ရှိရင်2ရက်ကျော်လောက်သုံးလို့ရတယ်အားပြန်သွင်းမယ်ဆိုရင်76 watt fast charging ရမယ် 80% ကိုနိုင်ဝက်နဲ့ပြည့်တယ် battery air storage ပါတာရောအားသွင်းတာမြန်တာရောကဒီဖုန်းကို game ဆော့ဖို့အတွက်တော်တော်မိုက်အောင်လုပ်ပေးထားတယ်လို့ပြောလို့ရတယ်speaker က K40S မှာတွေ့ရတဲ့အတိုင်းပဲသူ stereo speaker ပဲ speaker အပေါ်တစ်ပေါက်အောက်တစ်ပေါက်ပါတယ်ဆိုပေမဲ့အပေါ်ဘက်မှာ earpiece ကထွက်တဲ့အသံက speaker grill ကထွက်တဲ့အသံထက်ပိုပြီးတော့တိတိကျကျပိုကျယ်တယ်ဒါပေမဲ့အပေါ်အောက်က balance ဖြစ်တဲ့လောက်ဖြစ်တယ် clarity ကောင်းတယ် imaging လည်းမဆိုးဘူး zoom ဖိုင်ဘာညာတွေမဟုတ်ပေမဲ့ Dolby Atmos support လုပ်တယ်ထုံးစံတိုင်းပဲအဲ့ဒါဖွင့်ထားရင်အသံနည်းနည်းပိုကောင်းတယ်ဒါပေမဲ့ဒီကောက်မှာ headphone jack တော့မပါဘူးအဲ့ဒါနည်းနည်းထူးဆန်းတယ်ဖုန်းကပါညာလည်းမဟုတ်ဘူး headphone jack အတွက်ကိုနေရာပေးစရာမရှိဘူးဆိုတာbattery 5500 mAh အတွက်နေရာပေးလိုက်ရလို့လည်းဖြစ်နိုင်တယ်ဒါပေမဲ့ IR blaster ကြီးကတော့ပါနေသေးတယ်ဆိုတော့ camera က48 megapixel OIS camera ကျွန်တော်တို့ review လုပ်ထားတဲ့ K40S နဲ့အတူတူပဲ8 megapixel ultra wide နဲ့2 megapixel macro ပါလာခြင်းနဲ့တူတယ် camera quality က K40S နဲ့အရင်ကြီးတော့မကွာဘူး ISP မတူတဲ့အတွက် color နည်းနည်းကွာတာမျိုးတို့ K50 က dynamic range မှာနည်းနည်းပိုကောင်းတာတို့အဲ့လိုပဲကွာတယ် daylight မှာဒီပုံတွေမှာအတိုင်းပေါ့နော်ဒီ day ကောင်းကောင်းရတယ်နေအောင်တက်တက်ရှိနေတဲ့ကောင်းကင်ကို against the light ရိုက်ထားတဲ့ပုံကြည့်ရင်လည်း K50 ရဲ့ dynamic range ကတော်တော်လေးကောင်းတာကိုတွေ့ရတယ်ပုံမှန်မြင်တဲ့အတိုင်းပဲဒီ ultra wide နဲ့ macro ကတော့မဖြစ်မနေမှာမဟုတ်ဘူးဆိုလို့ရှိရင်တိတ်ပြီးသုံးညင်ရမရှိဘူး low light ကလည်းအခုဒီ test shot တွေမှာရိုက်ပြထားတာတော့ထွက်တယ်
အခုဒီပုံတွေကလုံးဝအလင်းအောင်မရှိတဲ့အခန်းမှာ laptop ကထွက်တဲ့အလင်းအောင်လောက်လေးနဲ့ရိုက်ထားတာဗျာဆိုတော့ပုံဝင်ကြည့်လိုက်လို့ရှိရင်ဒီတွေသိမပါတာတွေ့ရမယ် nice အများကြီးမထနေအောင်လို့သူတို့ soft လုပ်လိုက်ရတဲ့ပုံစံမျိုးပေါ့နော် soften လုပ်လိုက်ရတယ်ပေါ့ဆိုတော့ပြောရရင်တော့ K40S နဲ့တိတ်မကွာဘူးအဲ့လိုပဲပြောရမယ် performance ဘိုင်းမှာကဒီကောင်က Dimensity 8100ကိုသုံးနေတာ Dimensity 8100ဆိုတာက TSMC ရဲ့5 nanometer SoC Dimensity SoC တွေထဲမှာဒုတိယမြောက်အကောင်းဆုံး SoC ဒီ SoC ကထွက်လာကြတဲ့ power efficiency ရော performance ရောတော်တော်လေးနာမည်ကောင်းရခဲ့တယ်တော့ Snapdragon 888နဲ့ performance ကဒန်းတူနီးပါးဆိုပေမဲ့တော့ tri-cluster design မဟုတ်ဘူး big little architecture ကိုပဲသုံးနေတာ performance ကတော်တော်လေးမိုက်တယ်ဒီ SoC ရဲ့အသေးစိတ်ကိုSnapdragon 8100 review မှာထပ်ပြီးတော့ပြောပေးမယ်ဆိုတော့ဒီဖုန်းနဲ့ game ဆော့မယ်ဆိုလို့ရှိရင်ဘယ်လိုနေမလဲအဲ့ဒါကိုတစ်ချက်စမ်းကြည့်မယ် game တွေမှာတော့ Genshin Impact မှာ higher setting ကို50နဲ့ 52 ကြားရတယ် lowest မှာဆိုလဲ52 ဝန်းကျင်ပဲ lowest setting ပြောင်းချင်းမှာ FPS ခဏကျသွားတာတွေ့ရတယ်ပြီးတော့ပြန်တက်လာတယ်52လောက်မှာပဲပြန်ငြိမ်သွားတယ်ဆိုတော့ Call of Duty Mobile မှာကျတော့ graphics high frame rate max မှာ60 fps ရတယ် PUBG မှာ HDR Ultra ကို40 fps ရတယ် Smooth Extreme ကို60 fps ရတယ်ညိမ့်တယ် Mobile Legends မှာ high မှာ60 fps ထုံးစံတိုင်းပဲ Dimensity SoC ဖြစ်တဲ့အတွက်ဒီ Ultra မပွင့်သေးဘူး game တွေဆော့တဲ့အချိန်မှာ37 degree ကနေပြီးတော့42 degree လောက်ထိရောက်တယ်လက်ထဲမှာကန်ရတာကတော့ပူတာတော့ပူတယ်ပေါ့နော်အဲ့ဒီနေထားမှာရှိတယ်ကျွတ်တော့မကျွတ်ဘူးပေါ့ overall ပြောလို့ရှိရင်9သိန်းဝန်းကျင်ဆိုတဲ့ဈေးမှာ game ကောင်းကောင်းဆော့ကျင်တဲ့သူတွေ camera အထိုက်အသင့်ကောင်းတာကိုလိုချင်တဲ့သူတွေ battery ခန္ဓာကိုကြိုက်တဲ့သူတွေပြီးတော့ glass back လိုမျိုး build quality ကောင်းကောင်းလိုချင်တဲ့ဆိုတဲ့သူတွေတင်တော်တယ် battery ကတော်တော်လေးနှစ်ကြတယ် stereo speaker လည်းကောင်းတယ်ဆိုတော့ display ကလည်းတော်တော်ကောင်းနေတာနဲ့ထောက်လို့ရှိရင်ဒီကောင်က multimedia powerhouse လို့ပြောလို့ရတယ်ပြောရရင်ဗျာ flagship feature လေးတွေမပါတာရယ် camera လည်း flagship level လောက်မကောင်းတာရယ်အဲ့နှစ်ခုကလွှဲရင်ဒီဖုန်းက flagship ဖုန်းတစ်လုံးပဲဈေးကတော့ flagship တွေတစ်ဝက်လောက်ပဲရှိမယ်ဆိုတော့ခင်ဗျားတို့ရောဒီလို camera quality လေးကို short လိုက်ပြီးတော့ကျန်တဲ့နေရာမှာအကုန်ကောင်းနေတဲ့ဒီ K50 ကိုဘယ်လိုမြင်လဲခင်ဗျားတို့သာဆိုလို့ရှိရင်ရော K40S ကိုရွေးပြစ်မလား K50 ကိုနည်းနည်းပို့ပြီးတော့ထပ်ဆိုင်ပြီးတော့ရွေးပြစ်လိုက်မယ်လို့ထင်လားအောက်က comment ထဲမှာဝင်ရောက်ဆွေးနွေးညှိနှိုင်းလို့ရပါတယ် Okay နောက်နေ့မှတွေ့တာပေါ့ဆိုဒီနေ့ဗီဒီယိုဖြစ်မြောက်ရေးကိုကူညီပေးထားတာတော့Kyaw Mobile Mawlamyineရဖြစ်ပါတယ်ဖုန်းတွေကိုလက်လီပဲဖြစ်ဖြစ်လက်ကားပဲဖြစ်ဖြစ်ဈေးတက်တာနဲ့ပစ္စည်းမှန်မှန်ကန်ကန်လိုချင်တယ်ဆိုလို့ရှိရင်Kyaw Mobile Mawlamyineကိုတစ်ချက်သွားကြည့်လိုက်ပါကျွန်တော်တို့ description ထဲမှာလည်းKyaw Mobile Mawlamyineရဲ့ page ကို mention လေးခေါ်ပေးထားပါတယ်